ဖျားသခင်ရဲ့ကျမ်းစာထဲမှာပါတဲ့အတိုင်းအငယ်ဆုံးသောသူအားပြုစုသမျှသည်ငါအားပြုစုကြပြီလို့ဆိုတဲ့အတိုင်းကျမတို့နဲ့ဆက်ဆိုင်တဲ့အငယ်ဆုံးသောသူများကိုပြုစုဖို့ရတဲ့ဖျားသခင်လူတော်ရှိပါတယ်။ဒါကြောင့်မို့လို့ကျမတို့သက်ရှင်တာဟာဘယ်သူအတွက်လဲအငယ်ဆုံးသောသူများအတွက်ဖြစ်ပါရဲ့လား။ဒါကြောင့်မို့ဒီအငယ်ဆုံးသောသူဆိုတဲ့စာသားပါတယ်ဘယ်သူအတွက်လဲဆိုတဲ့ချင်းလေးနဲ့ခွန်အားပေးခြင်းပါတယ်။